January Survival Series ဖြစ်တဲ့ Vogelcraft Season 2ပြီးသွားတဲ့အချိန်မှာတော့ကျွန်တော်ရဲ့ base တွေ mega base တွေ shopping district တွေ starter base တွေရှိသမျှအကုန်လုံးကျွန်တော်ပြစ်ထားခဲ့ပြီးတော့ဂျွန်ဝီဂျွန်ကိုလေးလာရေးခီးအနေနဲ့ပန်းဖြေအောင်ဆိုပြီးကျွန်တော်ထွက်ခဲ့တယ်။အဲ့ဒါနဲ့ဒီဂျွန်ကြီးရောက်တဲ့အချိန်မှာ jungle တွေကအရန်မြင့်တဲ့အီယာမတစ်ပင်ကြီးရှိတယ်။ပြီးလို့ရှိရင်ဂျွန်ဆိုတဲ့အတိုင်း beach တွေလည်းရှိမယ်။ပြီးရင် biome နေရာလည်းအများကြီးရှိမယ်။နေသားနေရာတွေရှိတယ်လို့ကျွန်တော်တို့မိုးရွာနေတဲ့swarm ဆိုတဲ့ပိုင်အောင်လေးရှိတယ်။ပြီးလို့ရှိရင်ကျွန်းရဲ့အလေတဲ့မှာတော့ volcano ဆိုတဲ့မီးတောင်ကြီးတခုရှိတယ်။အဲ့တော့ကျွန်တော်တို့ဒီကျွန်းမှာဘယ်သူတွေနဲ့တွေ့ကြမလဲ။နောက်ပိုင်းကျွန်တော်တို့ဘာတွေဆက်ဖြစ်မလဲဆိုတာတော့ဒီ video လေးရဲ့မှာဆက်ပြီးတော့ကြည့်လိုက်အောင်။ Hey ကျွန်းရဲ့ video ကိုကြိုက်လို့ရှိရင် Grenet VPN နဲ့ US location လေးကိုပြောင်းပြီးတော့ကြည့်ပြပါ။ပြီးလို့ရှိရင် like and subscribe လေးလုပ်ဖို့မေးနေပါ။ Hello guys ကျွန်တော်တို့ရဲ့ The Last Stand The Season 2ကနေပြီးတော့ပြည့်နေကြိုးဆိုပါရဲ့ဒါ The Last Stand ရဲ့အခွဲလေးဖြစ်တဲ့ The Last Pirate ပါအဲ့တော့ Pirate ဆိုတဲ့အတိုင်းကျွန်တော်တို့ဒီမှာကျုံဤကြီးမှတကယ် heavy မှာကျွန်တော်တို့အကုန်လုံးအသက်ရှင်ကြမယ်ဒါပေမဲ့အခုတော့တော့အကုန်လုံးက friends and family type ပဲပေါ့နော်အဲ့တော့အကုန်လုံးကအခုတော့ပေါင်းပြီးတော့ pressure တွေရှာကြမယ်အဲ့တော့ခုနကတော့ကျွန်တော် Memo Crafter နဲ့ Tiger ကိုလှေထဲမှာကျွန်တော်တွေ့လိုက်တယ်ဒါပေမဲ့ကျွန်တော်ကိုအဲ့တော့လှေလှေသီးနေဟာကိုလှေထဲကိုငမန်းကြီးလာပြီးတော့ငမန်းကျွန်တော်ကိုကြိုက်သွားတဲ့အတွက်ကျွန်တော်အသက်ပြန်ရှင်လိုက်ရတယ်အဲ့တော့ခုလောလောဆယ်ကျွန်တော်တတ်ထားတာငမန်းရဲ့သွား၅ချောင်းတော့ရှိတယ်။နော်အခုလောဆယ်ငမန်းသွား၅ချောင်းရှိတယ်။အဲ့တော့ကျွန်တော်ငမန်းသွား၅ချောင်းနဲ့ဘာလုပ်လို့ရလဲဆိုတော့အာဓာတ်ရီပါရီလုပ်လို့ရမယ်ထင်တယ်။ထင်တယ်လို့ပြောတာနော်ကျွန်တော်သိတော့မသိဘူး။အိုးဟိုမှာဘာလဲမသိဘူး။ဟိုမှာ signboard signboard ။အေး signboard ဆိုတခုခုတော့တခုခုပဲဖြစ်ရ။ Okay let's go let's go ။အိုး signboard ကဒါဒီကျွန်းကြီးရဲ့ signboard ပဲ။ဟိုမှာကျုံးကြီးပဲ။ဒီ nice ဒီအလဲရတပါလေ။ဒါဟိုကလား volcano လားအလဲရ။အလေကဟိုမီးတောင်ကြီးသူကမီးတောင်ကြီးရဲ့နှင်းတော့ထဲမှာမီးတောင်ကြီးဖြစ်နေရနော် nice နှင်းတော့ထဲမှာမီးတောင်ကြီးပြီးတော့အိုး treasure map ဘုလုပ်ထားကြအခုကျွန်တော်ရောက်နေတာဒီနေရာမှာမသိနော်ဒီနေရာပြီးတော့သူသွားခိုင်းတာကျွန်တော်ဒီကနေပြီးတော့ဒီကိုသွားခိုင်းနေအဲ့တော့အခုကကျွန်တော်ဘယ်ဘက်မျက်နှာမူနေရလဲကျွန်းကျုံးဘက်ကိုမျက်နှာမူနေဟုတ်တယ်မလားဟုတ်တယ်ကျုံးဘက်ကိုမျက်နှာမူနေနော်အဲ့တော့ဒီကနေပြီးတော့ကျုံးရှိတဲ့တဲ့ကိုသွားရမယ်နည်းနည်းလေးညာဘက်နည်းနည်းကွေ့ရမယ်နည်းနည်းကွေ့ပြီးတော့ဒီမှာ treasure တွေထားရမယ်လို့ထင်တယ်နော်သူတို့ကျွန်တော်တို့ရှာခိုင်းတဲ့ treasure ကအဲ့ဒီမှာရှာခိုင်းတာဖြစ်ဖို့များတယ်အဲ့တော့ကျွန်တော်တို့အခုသွားကြမယ်ဟိုး bro ဒါကြီးရလေ iron ဆိုတဲ့အတိုင်းမကြည့်အောင်အထဲထဲမှာ jungle ကြီးအများကြီးရှိတယ်လား jungle biome ကြီးဒီမှာဆိုလို့ရှိရင်ဒါက gain နဲ့ jungle block ပေါ့နော် jungle block jungle block တွေရှိမယ်ပြီးတော့ဟိုဘက်အနောက်မှာကျတော့ swamp ကတည့်ရွက်နေလားမသိဘူးနော်ဟုတ်လောက်တယ်မချင်း swamp ကတည့်ရွက်နေလားမသိဘူးအဲ့ဒါနဲ့တက်တော်ကြီးလောက်ထားတာနော်တကယ်မိုက်တယ်အဲ့ဒီမှာပြီးတော့ jungle ကနေပြီးတော့ရတဲ့အစီလေးလေးအစီအပင်လေးစိုက်ထားရည်လည်းပါတယ်အဲဟိုဘုံမတူလားအဲ့ဒီကောင်လေးတွေကတခါလေးလင်းမှလင်းနေတယ်ဘာလို့လင်းနေလဲတော့ကျွန်တော်ပြောတော့မပြောတော့ဘူးဒါပေမဲ့ jungle ကြီးကတော်တော်ကြီးလို့ကောင်းတယ်ကျွန်တော် survival ဆိုပေမဲ့အိုးတွိုင်းလာရည်လေဟိုမှာအစာတွေ့ပြီအစာရှာမရမဟုတ်လို့ရှိရင်ကျွန်တော်တောင်တက်ဖို့ကဟိုးမှာအမြင်တက်ဖို့ကြံနေတယ်အဲ့တော့အကျွန်တော်အစာမရှိလို့ရှိရင်လမ်းမှာငတ်ပြီးတေးသွားလိမ့်မယ်အဲ့တော့ sorry ကျွန်တော်ကြေးပြီးသွားပြီအာဟာအဲ့တော့နှစ်ခုရပြီသွားတော့စားလို့မရဘူးနော်ဟုတ်တယ်သွားတော့စားလို့မရဘူးအဲ့တော့ကျွန်တော်တခုပြောဖို့ကြံနေသေးတယ်အခုကျွန်တော်ဘူးတွေလည်းထက်ရှာရမယ်ဘာဖြစ်လို့ဘူးရှာရမလဲဆိုတော့ Bro Screen မှာတွေ့နေရတဲ့အတိုင်းပဲကျွန်တော်ဘူးရလို့ရှိရင်ကျွန်တော် Pirate Suit တွေ craft လို့ရတယ်အဲ့တော့ဘူးတွေရလို့ရှိရင် Dining နဲ့ရောင်းဆုံးစိုးမယ်ဆိုပြီးတော့ Pirate Craft Pirate Suit တွေတခုလောက်တော့ craft ကြာ Hey okay နင်းနောနာရောက်တော့နည်းနည်းတော့အေးတဲ့လေးနည်းနည်းခံစားနေရပြီအာဘီနာလေးမှာနင်းနေတော့တဖြည်းဖြည်းနဲ့စပြီးတွေ့နေရပြီဟိုမှာနင်း block တွေတလားဟိုမှာ hang block လေးလည်းတွေ့နေရပြီ yes တောင်ထိပ်ရောက်တော့မယ်ဟိုမှာတောင်ထိပ်မှာတိတ်မကြံတော့ဘူးတလား come on တောင်ထိပ်ရောက်ပြီ yes come on ဟူး oh lava gang ကြီးအကြီးပဲဒီမှာတပါးကြီးလေ pirate head ကြီးလားမသိဘူး come on ရှေ့ကနေတော့ကြည့်ရမယ်ရှေ့ကတော့ကြည့်ရမယ် yes pirate head ကြီး label ပြန်နေရဲ့ label ပြန်နေတဲ့ဂျုံပေါ်မှာ pirate head ကြီး oh nice ကျွန်တော် able a treasure ဒီရဲမှာထည့်ထားလားမသိဘူးဟိုမှာရွှေတုံးနေရောကျွန်တော်တွေ့နေရပြီနော်အဲ့တော့ treasure ဒီရဲမှာရှိတော့တယ်သူတို့ရဲ့မျက်လုံးထဲမှာရှိမလားသူတို့ရဲ့ခေါင်းထဲမှာပဲရှိမလားဒါမှမဟုတ်အုတ်ထုတ်ထဲမှာရှိမလားတခုတော့တခုပဲဒါပေမဲ့ကျွန်တော်ဒီကိုသွားဖို့အတွက်ဆိုရင်လှေကားကြီးနဲ့သွားရမယ် okay လှေကားကဘယ်ကိုသွားမလဲ oh yes ဟိုမှာလူတွေအများကြီးရောက်နေ yes treasure ရှိရဲ့နေရာဒီမှာပဲ yes okay hello guys hello ကြောက်မအစားရသိမ့်မရှိရတယ်မြန်မာ crafter စီကနေပြီးတော့ပေါင်ပေါင်းတီတောင်းတယ်အဲ့တော့ဒါပေမဲ့အပြန်အလှန်အနေနဲ့ကျွန်တော်ကငမန်းရဲ့သွားတဲ့ချောင်းကိုပေးလိုက်တယ်အဲ့နောက်ပိုင်းမှာ Tiger King CMS ကလည်းကျွန်တော်ကိုပေါင်ပေါင်းနေအများကြီးထပ်ပေးတယ်မိဘုံနေအလေတဲ့ရဲ့မှာရှိရဲ့စောက်ကိုဖတ်လိုက်တဲ့အချိန်မှာတော့ဒီမရှိနေတဲ့ player တွေအကုန်လုံးကအောက်မှာရှိရဲ့ pressure plate 12ခုလား10ခုလားမသိဘူးအဲ့ဒါအကုန်လုံးနေရမယ်လို့ပြောတယ်အဲ့ဒါနဲ့ကျွန်တော်အကုန်လုံး1 2 3ဆိုပြီးနေလိုက်တဲ့အချိန်မှာကျွန်တော်ရှိမှရှိရဲ့ကြောက်တုံးနေပြိုကျပြီးတော့ခါကြီးကိုဖွင့်သွားတယ်
အဲ့ဒါနဲ့ဒီတစ်ပတ်တကားရဲ့ဟိုဘက်ချမ်းမှာကျွန်တော်ဘာ treasure ရရှိမလဲဆိုတော့အကုန်လုံးပြေးပြီးတော့လုပြီးသွားကြတယ်ဒါပေမဲ့ပိုလဲရောက်တော့ကျွန်တော် treasure မရတဲ့အပြင် second မှာခံလိုက်ရတယ် you can escape this island နဲ့ကျွန်တော်ဒီအဲကနေပြီးထွက်လို့မရတော့ဘူးကျွန်တော်ထွက်ပြေးမယ်ဆိုလို့ရှိရင်လည်းဘေးနားမှာငမန်းနေရှိတဲ့အတွက်ထွက်ပြေးလို့လည်းမရတော့ဘူးအဲ့တော့ကျွန်တော်တို့အကုန်လုံးလောရမယ်တခုတည်းသောအရာကတော့ဒီကျောင်းမှာတစ်ယောက်ရှိရင်တစ်ယောက်တည်းဖြစ်သွားအောင် survive လုပ်ဖို့ပဲအဲ့ဒါနဲ့အကုန်လုံးလဲတိရောတယောက်နဲ့တယောက်ဝေးဆုံးနေရာကိုပြေးသွားကြတာပေါ့ကဲခုလောတဲ့တော့ကျွန်တော်နဲ့ကျွန်တော်ဘေးကတကင်ချင်းဖြူနဲ့အမဲလေးနဲ့အဲ့တော့ကျွန်တော်နှစ်ကောင်ဘာတွေပထမအောင်သုံးလို့ရမလဲဆိုတော့ကျွန်တော်တို့တပင်းရင်ဆုံးခေါ်ရမယ်ဟုတ်ဟဲ့ကျွန်တော်ထိုင်ပြီးတော့ကျဘာပြောဖို့လဲမသိရဲ့ wish ကျွန်တော်နှစ်ယောက်ကတော့တော်တော်ခင်နေပြီဒါပေမဲ့ခင်နေပေမဲ့အာသူ့ကိုကျွန်တော်ခဏတော့ထားခဲ့ရအောင်မယ်နော်အဲ့တော့ဒီကျောင်းထဲမှာပဲကျွန်တော်ဒီတောထဲမှာကျွန်တော်သူ့ခဏထားခဲ့မယ်ထားခဲ့ပြီးတော့ကျွန်တော်ကတော့ early game ဆိုတဲ့အတိုင်းပဲအရင်ဆုံးတက်ခုတ်ရမယ်အဲ့တော့ဒီတက်ပင်ရဲ့ဒီတုံးကတော့ဒါဒီ game ရဲ့လုံးဝ fast block ပေါ့နော် wait what zoom ရဘယ်လိုဖြစ်လို့ zoom ရလက်မကြီးဖြစ်နေရတယ် what အာသူလက်တော့လက်ဝါရ what zoom ရလက်မကောင်းဖြစ်ဝင်တာကျူတာပြောင်းတယ်။အိုးမဲဟိုမှာကန်နုံကောင်းနေ။အိုးအဲ့ကောင်နေကိုကျွန်တော်တို့အာတော်တော်ရှောင်းရမယ်။ကန်နုံကောင်းရှိတယ်။ပြီးရင်ဒီမှာလည်းကန်နုံကောင်းရှိတယ်။ဟေးရွှေ chest plate ။အိုးဒီမှာလူတွေတည်ထားတာပဲလူတယောက်။ Nice ။အဲ့တော့ကျွန်တော်အရင်ဆုံးရွှေ chest plate တိတ်တော့မရှိဘူးဒါပေမဲ့ဝေးလိုက်မယ်။အိုးဒီမှာလည်းအများကြီးပဲ။ Nice ။အဲ့တော့ကျွန်တော်အများကြီးရသွားပြီ။အိုး shark ငမန်းသွားနဲ့လောက်ထားတဲ့ဓာတ်ပါတာပဲ။အိုးကိုပေါ်ကောဒီပေါ်ကန်နေရကြာ။ What ရှိဒါပေမဲ့ခုတ်လို့တော့မရပါဘူး။နော်ဟိုပြစ်နေပြီကျွန်တော်လက်ပြစ်နေပြီလောက်ကြပါဦးလောက်ကြပါလားကျွန်မရင်ရှင်းမရပါဘူးငါးနောက်လိုက်လိုက်တောက်လျှောက်လိုက်ဒီမှာလမကောင်းနဲ့ကဲလမကောင်းကို तू ပဲ तू မွေးနေတော့ကျွန်တော်ဝေ့လိုက်တယ်မယ်တွင်ဒီရိုက်တက်ဘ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 က်ကဲအဲ့တော့ကျွန်တော်အဲတော်တော်ဂရုစိုက်ရမယ်အိုးဟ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 ိုးတော်တော်ဂရုစိုက်ရမယ်လမ်းပြစ်နေပြီ no ဒါကျွန်တော်အာမာတစ်ခုတည်းနဲ့တော့ဘယ်လိုမှသူ့နာကတ်လို့ရမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်အိုင်ဒီယာတစ်ခုရှိရဲ့နော်ကျွန်တော်ဘာအိုင်ဒီယာလဲဆိုတော့အာကျွန်တော်ရှောက်သွားနေတဲ့အချိန်မှာသူများတွေကအိမ်နေပါလေစောက်ပြီးနေပြီနော်အဲ့ဒီတော့အိမ်စောက်ပြီးနေဆိုကျွန်တော်တက်တလန်းပူတာနေပြီကွာအဲ့တော့အဲ့တာနေရဲ့ကောင်တွေကိုကျွန်တော်က trap လုပ်မယ်သူတို့အိမ်မှာမရှိတဲ့အချိန်မှာကျွန်တော်တော့မှရှိနေတဲ့ပင်တဲ့များတွေပြီးရင်ကန်တုံရှိတဲ့လူတွေကိုကျွန်တော်ခေါ်ရမယ်ခေါ်ပြီးတော့သူတို့အိမ်ထဲမှာကျွန်တော် trap လုပ်ထားမယ်ဟမ်အဲ့ကြောင်ကောင်းတယ်ပါဟမ်ဒီတော်လေးရောက်တော့လေကျွန်တော်နောက်ပိုင်းလည်းအစီရေလုံးမှာပဲဆိုတော့အာမြက်ပင်လေးနည်းနည်းဖြတ်မှရမှာပေါ့နော်အဲ့ဒါမှကျွန်တော်နောက်ပိုင်းတကယ်ကောက်ရိုးဆိုင်မယ်ဆိုလို့ရှိရင်တစ်ခါလေးလိုက်ပြန်ပြီးတော့လိုက်ရှာပြန်မလို့တော့ပဲနဲ့နောက်တော့ချက်ချင်းနောက်တစ်ခုထိုက်ရတာပေါ့နော်ဟိုးမစကလီတန်ဟိုးစုဖူးစုနေအဲသူ့ဒီကနေအကုန်ကြလို့ရှိရင် share ပဲကျွန်တော်ဘာအိုင်အောင်မတူးပြန်မလို့တော့ Come on Hey ကြာအကုန်ကြာအကုန်အပြည့်လုံးဝမတုံးရသေးတာကြာတယ်အာကြာလိုက်တာဒီငမန်းတော့တိတ်ပြီးတော့ damage မပြင်းကွာဟိုးNice that you're damage တော်ရှိနေပြီ။အေး။အာဒီကောင်လုံနေတာ။ဟောငါ့ကို creeper တန်နဲ့6တူလား။ဟမ်။ကြောက်အမ6000ကောင်တော့လောက်။ Oh it's getting dark. Oh no မှောင်လာပြီ။မှောင်လာပြီ။ဘာလဲသိမရှိဘူး။သိတော့မယ်။ No I don't want to die. No. Okay Mr. Spider. Can you go away? Pay တော့။ Okay အဲ့တော့ကျွန်တော်ရဲ့ပထမဆုံးတစ်ခေါက်ပထမဆုံးလုံတဲ့ crafting အေးတော်ပါကိုယ့်အတကူနေတဲ့ပထမဆုံး crafting table လောက်ကြမယ်အဲ့တော့လောလောဆယ်ဒီမှာ၄ခုနဲ့ crafting table လောက်မယ်ပြီးရင်အရင်ဆုံးလောရမယ့်ဟာတော့ကျွန်တော်အိတ်ရပဲဘာလို့ဆိုတော့မိုးချုံနေပြီဆိုတော့ဒီမှာအိတ်ရလေးလောက်မယ် yes ဟာအတန်ကြီးကကြားတော့ကြားနေရဘယ်ကနေကြားအော်မချက်တူသေးသေးတော်တော်အယုံနောက်တော့ကောင်းကဲ first night of the day man yay မိုးလင်းသွားပြီ yes အဲ့တော့မိုးလင်းပြီဆိုတော့ကျွန်တော်နည်းနည်းတော့ပြန်လုံခြုံသွားပြီဒါပေမဲ့ကျွန်တော်ကြောက်တုံးတူးရမယ်အဲ့မှာကျွန်တော် finest အော်ခုနကတော့ခုနကတော့ဟိုကောင်တည်နေရဲ့တယောက်ယောက်တည်နေရရှိရလေအဲ့ဒီကနေပြီးတော့ကျွန်တော်ကြောက်တုံးနေရတာပဲအဲ့တော့ဒီကနေပြီးတော့ကျွန်တော် furnace လုပ်လိုက်မယ် furnace လုပ်ပြီးတော့အာအသားတွေကင်းရမှာပေါ့ no oh ooh ooh တော်သေးရဲ့အာလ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 ာ creeper ငါ့ကိုတတ်ချင်နေရကြဗေရုံကနေရချောင်းလည်းမသိဘူး yes တော်သေးရဲ့ကျွန်တော်ဘာမှတော့တိတ်မဆုံးရှုံးအောင်ထင်တယ်အာ crafting table လေးပဲပါသွားတယ်ရပါတယ်အဲ့တော့ဒီရက်ကိုကျွန်တော်ထည့်ရမယ်။အိုး။အော်ဒီရပဲတက်သားပဲထည့်မှရမယ်။နော်တော့တည်းအကြောင်းမူးသေးမရှိသေးဘူးဆိုတော့။ကဲအဲ့တော့ချက်တူရွေ Do you want to be friend with me bro? နင်တို့ဘာပြောလဲနားထောင်လိုက်အောင်။အဲ creeper တန်လောက်တယ်လား။ဟမ်။ creeper တန်လောက်ရင်ဓာတ်ကြည့်ရနော်။ဓာတ်ကြည့်ရ။ဓာတ်ကြည့်ရအမ creeper တန်လောက်တယ်ငေါ့။ကျွန်တော် pickaxe တွေလောက်ရမယ်။ဒါပေမဲ့ pickaxe က authority ရဲ့နှစ်ချောင်းမဲလောက်လိုက်ပါရမယ်။
เนาะไอ้2ช่องเนี่ยเราไอออนนี่ชาจําได้ไอออนนี่ชาไปแล้วရှင်เราไอออนสูตรอปี้ลงมั้ยพี่ยังด่าริลงมั้ยปะไส้นี่ลงมั้ยแพ็คเกจนี่ลงมั้ยอ่ะพี่รู้ရှင်เราลงขึ้นน่ะตะคูก็တော့ควาชาอ่ะมั้ยสไลม์ชาอ่ะมั้ยเออจริงๆมาสไลม์ชังชื่อล่ะไม่ชื่อล่ะเราไม่รู้だแม้บริเวณพี่เราอ๋อสวัสดิ์ชื่อเลยไอ้สวัสดิ์มาเราสไลม์ตั๊ดชามั้ยชาไปแล้วရှင်โจ้นี่ลงมั้ยโจ้ลงไปแล้วရှင်เราคุณน่ะเราเปล่าได้ทรัพตาลงมั้ยอ่ะไนซ์ကျေကျော်မိုင်းတူးမယ်ဆိုတဲ့အနေထားမှာအခုလောလောဆယ်ရောက်နေတာ layer 53ကိုရောက်နေတယ်အဲ့တော့တောင်ပေါ်တက်လို့ရှိရင်ပို့ပြီးတော့မြင့်မို့ပဲရှိတယ်ဒါပေမဲ့မြင့်နေဒိုင်မွန်ကတွေ့ဖို့ပို့ပြီးတော့နည်းလေပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီအောက်နားနေပြီးတော့စပြီးတော့ပဲတူးမယ်အဲ့နောက်မှာအနီအောင်ချက်တူတွေ Come on come on အနီအောင်ချက်တူတွေတောမယ် Hey hello man Come on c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 ome on Hey မပြင်းနေမပြင်းနေမပြင်းနေ Come on come on Yay လာလာလာကြောက်ပါတက်ကြောက်ပါတက်Yes ချက်တွေ့ရရပြီ Yes အဲ့တော့ကျွန်တော်လောလောဆယ်တော့တကောင်ပဲခေါ်ရလိုက်အောင်မယ်ကြည့်ရကျွန်တော်ခုနကပြောတဲ့အတိုင်းပဲ mining လေးလုပ်ကြမယ်ဒါပေမဲ့ကျွန်တော် mining ကိုတောင်အောက်ချိန်မှာမလုပ်ဘဲနဲ့ဒီကန်းချီရပဲစတူးမယ်လို့စိတ်ကူးလိုက်တယ်ဘာဖြစ်ဆိုကန်းချီရတူးမယ်ဆိုလို့ရှိရင်ကျွန်တော်တူးတာကိုဘယ်သူမှတိတ်ပြီးတော့တတိမထားမိတော့ဘူးเนาะအဲ့တော့ခုနကပြောနေရကကြတော့ကျွန်တော်ဒီတစ်ပင်အောက်မှာပေါ့เนาะဒီ design board ကိုမှတ်ထားမယ်ကွာဒီ position ရယ် design board ရယ်ကိုမှတ်ထားမယ်ပြီးရင်ကျွန်တော်ဒီတစ်ပင်အောက်မှာလှုပ်ဝက်ခန်းလေးလိုမျိုးလုပ်လိုက်မယ်เนาะမကြည့်မသိရင်ပင်စီပေါ့မသိရင်ပင်စီလိုမျိုးပဲဒါပေမဲ့ဘယ်သူမှရှိမမိဘူးတလားဘယ်သူမှရှိမမိဘူးဘာလို့ဆိုတော့တစ်ပင်အတိုင်းပဲဖြစ်နေရလေ Yeah see တစ်ပင်ပုံစံအတိုင်းပဲဒါပေမဲ့ကျွန်တော်တို့ဒီမှာတကားလေးလုပ်ထားမယ်เนาะတကားလေးလုပ်ထားပြီးတော့ဒီရဲ့ဝင်သွားမယ်ပြီးဒီမှာကျွန်တော် mind loop လေးလုပ်မယ် Oh cave finally cave ကြီးတွေ့ပြီ Nice nice ကျွန်တော်တို့ quest ပဲအကုန်လုံးအဆင်ပြေနေ Hey skeleton Okay come on man come on man you are Hey no no Hey no Oh whoa, no อ่ะบลูอีเอเกฟเทมมาอกုံลงส่องเลยเอครีปเปอร์เนี่ยอ่องเนี่ยกวายตัดไปมาเป็ดเอครีปเปอร์เป็ดครีปเปอร์เป็ดสเกลเนี่ยครีปเปอร์เป็ดไนซ์เจอเราอนาเปลี่ยนปุ๊มั้ยอ่าล่ะเกดเมนเนี่ยเมนเนี่ยล่ะเมนเนี่ยย่อโอเคเอ้าเราเกฟจี้ออกอันตรายตุ่ยออกไป Yes nice เกฟ really nice ว่าสรเราเกฟตุ่ยได้ด้วยโอ้ครีปเปอร์อันนี้อันตรายไล่ตาเดี๋ยวตองเราดีกูเด้มาอายุเนี่ยแหละอันตรายอีเว้ยchako จองมิด้วยเลยอันตรายไปไอ้တော့ไดมอนด์นี่เหมียชื่ออูมล่ะเราแกนบลาวดิเซตกาวหน่อยมั้ยสรว่าเนเน่เซตเนเน่ต้องเซตดูได้อูมเนาะโหไดมอนด์โห I'm so lucky man I'm so I'm so lucky nice เราชอบตั้วเนี่ยวะเนาะเราเห็นเนาะทีเนี่ยทีนี้ဒီမျိုးကိဖ်တွေမှာဆိုလို့ရှိရင်အမြင် diamond ကကျွန်တော်အမြင်တွေ့နေကြကွာအမြင်ကန်ကောင်းနေကြအဲ့တော့ကျွန်တော်ရှောက်သွားတယ်ဟိုသွားဒီသွားရှောက်သွားရင်းနဲ့အပေါက်လေးတေးလေးပေါ့နော်မကြီးကျွန်တော်ပြပြမယ်မကြီးလို့အပေါက်လေးချင်းချင်းလေးတာအထာရမှာဒီမှာဆိုရင်ဒါရဟိုအောင်ကာလာတည်ရကွာဒီလိုလေးကျွန်တော်ပြန်ပြရရင်ဒီလိုလေးဒီလိုချင်းချင်းလေးပဲကာလာဒါပေမဲ့လာဗာရီတော့တွေ့တယ်ဒါပေမဲ့ဒီဝင်ကြည့်လိုက်တာပေါ့ကွာဘာများရှိမလဲသူဝင်ကြည့်ရတဲ့အချိန်မှာကျုံး Oh 1 2 3 4 Oh ยีนเนี่ยณีโหลีลงเนาะไอ้တော့แท้ๆมาจนสိတ်ทีแม้อ่ะตะหลอกတော့5ลงหลอกတော့5ลง6ลงหลอกတော့ณีลงยามทีเลย Nice nice เกนี่ๆๆเนี่ยมตุกินนี่มาลาบาร์ရှိရဲ့ดีลาบาร์เนี่ยရှင်းอ่ะมาရှင်းมาอ่ะต่อดีเลยหม่อมเองต่อจากจนหว่าบะเลยไดมอนด์นี่แหละตูเลยๆลาบาร์ได้จ่าวายจนอกูยิงกวยเนี่ยเอามาโอเค Let's go ไอ้တော့จนจนสိတ်เนี่ยณีลงไม่ยามล่ะไม่ดีกู Come on 1 อ๋อဟုတ်တယ်ณีลงมั้ยdamn ၄လုံးလဲ၄လုံးပေါ့เนาะဘယ်ဟိုလိုပြောရပါမလဲ yes ၄လုံးလဲ၄လုံးပေါ့ဘယ်တော့အပြစ်တင်လို့ရပါမလဲဘယ်ဖြစ်ကျွန်တော်အစောကြီးတော့ရသွားတာပဲဟုတ်တယ်မလားကဲတော့ကျွန်တော်တကားလေး craft ပြီးသွားပြီဘေးမှလည်းဘူးမှမရှိဘူးဆိုတော့တော့တဲ့ yes ဒါကျွန်တော်အိမ်လေးနဲ့တော့တူသွားပြီเนาะအဲ့တော့ hidden home လေးတော့မဟုတ်ပင်မဲ့သူများလည်းတိတော့တိအောင်ပေါ့เนาะဒါပဲဆိုတော့ကျွန်တော်တော့ဒီမှာဘာမှတော့ဖွက်တာတော့မရှိပါဘူးဒီမှာကျွန် crafting table နဲ့ဒီဟာလေးနှစ်ခုပဲရှိတယ်အဲ့တော့ yeah ဘူးမှလားလဲဘာမှမဖြစ်ဘူးကွာတင်မလားအဲ့ကျွန်တော် mind သွားတူတာဒီမှာ iron နေအများကြီးရတယ်။နော် iron ဒီမှာလည်း iron ရှိရတာလည်းချက်ပြီးသား coal တွေရ redstone ဒါ redstone တွေအများကြီးကျန်ခဲ့တည်တယ်။ gold slime နဲ့ diamond တွေရခဲ့တယ်။အဲ့မှာ emerald တွေအများကြီးပဲ။အဲ့တော့ colossal ကတော့ mining အတွက် resource stock ကတော့ ready ဖြစ်ပြီ။အဲ့တော့ခုနကကျွန်တော်တို့ plan လုပ်ထားတဲ့အတိုင်း Hey come on plan လုပ်ထားတဲ့အတိုင်းအဲ့ကောင်တွေကိုမှဓာတ်ကင်နိုင်ပို့ပြီးအဆင်ပြေရကွာ။နော်အဲ့ကောင်တွေကိုကျွန်တော်တို့တရားရောက်အိမ်မတော်ထက်မြေ Okay whoa. You guys see that? မတွေ့လားဘူးအိမ်လည်းမသိဘူး။အိမ်နဲ့တော့တော်တူတယ်လို့ပဲခမနည်းနည်းရှေ့သွားကြည့်အောင် Yes အိမ်နဲ့တူတယ်အိမ်နဲ့တူတယ်ကဲလောလောဆယ်အိမ်တော့ရောက်ပြီဒါပေမဲ့အိမ်ကဘသူအိမ်လဲတော့မသိဘူးเนา
ဒါပေမဲ့စောက်ထားတဲ့ပုံကြည့်ရတာကပပရိုင်နဲ့တော့နည်းနည်းဆင်တယ်။ဘာလို့ဆိုတော့ तू Vocal Craft မှာတော့ तू cookie ရောင်းတဲ့ shop တွေကိုဒီလိုလေးပဲစောက်ထားဆိုတော့ဒါသူ့ရဲ့ shop တွေဖြစ်နိုင်တယ်။အဲကျွန်တော်အထင်းမှာဘာရှိတယ်ရင်တော့ကြည့်အောင်။ Oh okay, thank you နားလေးရှိရယ်။ okay.哦啊ပစ္စည်းရောပစ္စည်းရောမရှိဘူးကောနော်โอเคโอเคအဲ့တော့ဘလို့ဖြစ်ကျွန်တော်အလှေကားလေးထားလို့မရအောင်ဆိုသူ့ကိုဒီနားမှာထားရမယ်နော်ဒီနားမှာထားရမယ်ပြီးတော့ဝင်လာတဲ့သူ့ကို trap လို့ရအောင်လည်းပါလုပ်ကြည့်မယ်ပေါ့နော်ကဲ come on ဝင်ဝင်ဝင်အေး no ဝင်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  okay နှစ်កောင်ရပြီ come on နောက်တစ်နှစ်កောင်တော့ထည့်ယူမယ် come on like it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  come on come on မျိုး treasure ပေးမယ် come on come on come on okay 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 မှန်တယ်မှန်တယ် come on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 ကဲရောက်ဒီရဲမှာပဲထိတ်လိုက်တော့မယ်။ကဲဝင်မယ်တယောက်။ Okay နောက်တစ်ယောက်။ဝင်မယ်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 ။ Yes. Yes. အဲ့တော့ကျွန်တော်တို့ဒီမှာနှစ်ယောက်ရပြီ။အဲ့တော့ကျွန်တော်ဒီရဲမှာတခုစဉ်းစားရမယ်။ကဲယူကပပဒီရဲကိုလိုကြီးလမ်းလျှောက်ပြီးဝင်လာမှာကွာ။အဲ့တော့ပပဒီလိုမျိုးဝင်လာတာနဲ့သူတို့ကိုသူတို့ကိုဒီရဲမှာထည့်ထားပြီးတော့ပြုတ်ကြအောင်လုပ်လို့ရတာ။အဲ့လိုလုပ်လိုက်မယ်။နော်။အဲ့တော့ဝင်လာရင်နဲ့သူကပြန်လဲထွက်လို့မရဘူးကွာ။အဲ့လိုမျိုးပြန်လုပ်လိုက်မယ်။ကဲကျွန်တော်ဒီမှာ crafting table မှာ piston တော့၄ခုတော့ craft ခဲ့တယ်။အဲ့ဒီတော့ကျွန်တော် design စဉ်းစားရမယ်ဆိုလို့ရှိရင် piston ကဒီမှာပိတ်ရမှာပေါ့နော်။အဲ့မှာပိတ်ပြီးတော့ तू ကဝင်ရမယ်။အဲ့တော့ဒီမှာဝင်မယ်ဆိုတော့ဒီနေရာမှာ pressure plate ကိုထားရမယ်။ Yes pressure plate တခုလောက်ထားရအောင်။ pressure plate ကိုဒီမှာထားရမယ်။ Yes အဲ့တော့ pressure plate နင်းလိုက်တာနဲ့တကားပွင့်သွားမယ်။ဒါပေမဲ့တကားကပွင့်ပြီးပြန်ပိတ်လို့မရဘူးဖြစ်တဲ့အတွက်တကားကိုကျွန်တော် iron door ထားမယ်။နော် iron door လေးပြောင်းထားမယ်ဒါပေမဲ့ तू မတိတော့မတိတော့ပါအောင်မကြည့်အဲ့တော့အဝင်မဲရမယ်ဝင်သွားပြီလို့ရှိရင်လုံးဝပြန်ပိတ်လို့မရတော့ဘူးပေါ့နော်အပြင်ပြန်ထွက်လို့မရတော့ဘူးတူလားအဲ့တော့ okay ဝင်သွားပြီလို့ရှိရင်ကျွန်တော် redstone နဲ့တော့နည်းနည်းချိန်ရအောင်ပဲပေါ့နော်ချိန်ရမယ်ဆိုတော့ကျွန်တော်သူ့ရဲ့လောလောဆယ်ဒါလေးနည်းနည်းဖြတ်လိုက်မယ်ကြည့်တော့ကျွန်တော်အကြာကြီးလှုပ်လိုက်တာအကြာကြီးလှုပ်လိုက်တာနည်းနည်းတော့အဆင်ပြေသွားပြီဒါပေမဲ့ကျွန်တော် redstone သိပြီးတော့ redstone သိပြီးမကြမ်းတဲ့အတွက်ဘယ်လိုပဲလှုပ်ထားလဲဆိုတော့မကြည့်ကျွန်တော်အခုဒါကိုနင်းပြီးဝင်မယ်ဝင်လိုက်လို့ရှိရင်ဒီဘက်ဘီကတကားနှစ်ခုပွင့်သွားကြတာဒီဘက်ဘီကဒီယာနဲ့ဌာနဲ့ပွင့်သွားမယ်ပွင့်သွားလို့ရှိရင်ပပကဒီမှာဒီကနေပြီးတော့အဲ့အကောင်လေးပြုတ်ကြမယ်ဒီဘက်နှစ်ကောင်ဒီဘက်နှစ်ကောင်ပြုတ်ကြပြီးတော့သူဒီမှာနေထွက်လို့လည်းမရဒီမှာတကားလည်းပိတ်ထွက်လို့မရအဲ့တော့အဲ့မှာသူပေမယ်ပေါ့နော်အဲ yes အဲ့တော့အဲ့လိုအခုလောဆိုရင်အဲ့လိုဖြစ်အောင်လုပ်ထားတယ်သူဒါလေးကိုတူးပြီးတော့ထွက်ရင်တော့ထွက်လို့ရတာပေါ့နော်ဒါပေမဲ့ဒါတူးရနဲ့ကြာရကွာတိမပြီးတော့သူပြီးတော့သူဘာဖြစ်သွားမယ်ဆိုလဲသူအရင်ဆုံးတိမာတော့မဟုတ်ကွာအဲ့တော့ခုနှစ်ကောင်ပဲလောဆယ်ခေါ်ဖို့ကြံတယ်ပေါ့နော်ကဲအဲ့တော့ come on နည်းနည်းကြောက်ဖို့တော့ကောင်းတယ်เดี๋ยวจะกดกําๆๆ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 
come on. Hey, hey, Arima, Arima, come on, come on, okay, okay. La, bring it, bring it. Hey. Lalu. Ya. Lalu. Eh? Mulai dengan mil dong lah, man. Ya. Lalu. Ha? Aku cuma friendly lah, pian, je. Eh, eh, lah, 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 lah. Lah. Ya. Eh, tu apa pian ni, ni apa? Batin ni, lah. Hey, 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 hey. Come on, man, come on, come on. Mereka cipi suai kor yang kau mahu berkuah lah. Tidak ini lalu dah berlumah sama biu yang suai kor lah sama biu itu aja. Michael li ni ni jual eh. Jom aku nama aku nama si dia Gori. Ayo ni ni Michael ni lalu dah depan. Eh, dah ini solusian no sama biu melu tine. Kira aku lolo se di kau ni aku di dia aku ingin teme. Yes, ada aku di mana cuci di tame. Nice, di lalu cuci dia lama bi. Eh, sama biu melu aja jom pion lima eh. Jom di mana tertutup tame. ตะคู่จีนนี่เตียวจีนนี่ไปปูจ๋าบ่เนาะคัมออนคัมออนเตียวเว่ยมั้ยเตียวเว่ยมั้ยคัมออนคัมออนคัมออน please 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 เว่ยมั้ยเฮ้ please okay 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 เนาะเดี๋ยวเนาะเดี๋ยวเนาะเดี๋ยวก็เดี๋ยวข้างหน้าเว่ยนะโอ้ตุ้ยตรงๆใกล้ออกมาดิอ่ะโอเคเยสอิทวอร์คอิทวอร์คเกตุ้ยเอาอย่าวาบิตุ้ยเทอย่าวาบิโอเคเอาเทอย่าวาบิตัวจองโดทีหน้าเราก็นี่แล้มพี่แล้วเผ็ดลงอย่ามล่ะไม่รู้ว่าไมค์เก็ตดิโอดิ จ้องจู้ซะจิเมเนาะอะพิสตินอ่ะดีหน้ามาสรแล้วยัสดีหน้าก่อนดิอ่ายายอ่ะตู้ตั๋วทีอ่ะลัดลิ้นเนี่ยไปทูจิเมเอ้ยเดี๋ยวมาโอเคโอเคไมค์เก็ตยาบิโอเคเอ้ยเดี๋ยวเอ้ยเดี๋ยวนัดเดียวเอาถ่าเทมเนาะเดี๋ยวนัดเดียวโอเคเอ้ยเดี๋ยวนัดเดียวสุดโดยอดมาไมค์เก็ตนัดคูปีเนี่ยนี่ล่ะนี่ล่ะโอเคคัมออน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 มั้ยคัมออนเว้ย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 โอเคยอบ๊ายบาย Yes.
ခေါ်တဲ့កောင်ကမလိုက်လို့တက်လိုက်ရလိုက်ပြီးရင်တော့နိုင်ထွက်နောက်ထပ်လိုက်တဲ့កောင်တွေကိုတွားပြီးခေါ်လိုက်နဲ့သူရေတော်တော်ကိုင်းသွားပြီအဲ့တော့ yes ဒါလေးကိုတော်တော်လှုပ်ဖြစ်ပါသည်လို့ကျွန်တော်မျှော်နေတယ်ဒါပေမဲ့လှုပ်ဖြစ်ဖို့အတွက်ကျွန်တော်ခုနပြောလို့ပြောပဲကျွန်တော်စမ်းတော့မစမ်းတော့ဘူးဒါပေမဲ့အခု final အနေနဲ့ထားမှာ trap door ရယ် pressure plate ရယ်ဒီ door ရယ်အဲ့နှစ်ခုပဲထားဖို့ကျင်တော့တယ်အဲ့တော့ come on okay အဲ့တော့နောက်ဆုံးပပရဲ့ episode ကြရင်ကျွန်တော်တို့ဒါလေးအလုပ်ဖြစ်ပါသလိုကျွန်တော်မျှော်လင့်နေအဲ့တော့ဘယ်လိုဖြစ်မလဲဆိုတော့ပပကဒီမှာ pressure plate ထားမယ်အဲ့ pressure plate ကိုဝင်လိုက်တာနဲ့ piston ကဒါကိုတွန်းလိုက်လို့ရှိရင်ဒီ block ရဲ့ဒီ block ရဲ့ကနောက်ကိုဆုတ်သွားပြီးတော့ဒီပုံမှာရှိနေတဲ့ pin တွေမြ၄កောင်တော့ပြုတ်ကျလာပြီးတော့ပပကိုအကုန်လုံးညှက်ပြီးတော့တတ်မယ်ပေါ့နော်အဲ့တော့ကျွန်တော်မသိမသိတာအောင်ဒီမှာနည်းနည်းကာရအောင်မယ်ဟော okay အဲ့တော့ဒီမှာဒါလေးကွက်တီပဲရှိတယ်နှစ်တုပ်ကွက်တီရှိတယ်အဲ့ဒါလေးနဲ့လို့ကာလိုက်မယ်yes အဲ့တော့သူတိတ်တော့မသိတာတော့ဟုတ်တယ်မလားဟမ်အဲ့တော့သူ trap man မသိတာတော့အထဲမှာဟမ်ဘိုင်းလေးပေါ့ဟုတ်တယ်မလားအဲ့တော့ကဲနောက်ဆုံးအလုပ်ဖြစ်အောင်လုပ်ဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ဘရိုဒါထားမယ်ဒါထားမယ် okay အဲ့တော့သူဒါလေးကိုနှိပ်ပြီးတော့ဝင်သွားတာ ਨੇ ပင်တယ်လည်းမြနောက်ထပ်၄កောင်ထွက်လာပြီးတော့ပပကိုရိုက်ပြီ yeah ကဲကျွန်တော် sign လေးတခုတော့ရေးပြီးတော့ထားခင်မှာရအောင် so dear pepper there is a gift for you ပြီးရင်အောင်နာလေးမှာအောင်နာလေးမှာ space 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 yes အဲ့တော့ဒါကျွန်တော်ထားခဲ့ပြန်မယ်သိပါဗောနော်ကဲတော်တော်ပြင်ပြန်ပါပြီ yes အဲ့တော့ဒီဟာကကျွန်တော်နောက်မှာပဲကျွန်တော်မှာကျွန်တော် storage space လုပ်မယ်ပြီးတော့တိမ့်မယ်လောလောဆယ်တော့အိမ်မဆောက်သေးဘူးဆိုတော့ကျွန်တော်တို့ဒီ episode ကတော့ဒီမှာပဲပြီးသွားပြီဗောနော်အားလုံးပဲနောက် episode ကျမှပြန်တွေ့ကြမယ် good bye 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 bye